ကိုယ်ရဟန္တာမှာပဲပြေးလာပဲရဟန္တာဖြစ်မဲ့ဒီပြုစုမှာလာအနာဂတ်ကံပြေးပြီလာကပါနာဂတ်ဖြစ်တာကမျက်တိလည်းနေပုံပြောတာနော်မှန်ပါနောက်တစ်ခြင်းဘယ်အနာဂတ်ဆိုတာတော့မပြောနိုင်ဘူးဒီဘဝရဟန္တာဖြစ်မဲ့ပုဂ္ဂိုလ်အတွက်ဒီဘဝအနာဂတ်ဖြစ်မဲ့နောက်တစ်ခြင်းဘဝတစ်ခုကြမှာအနာရဟန္တာဖြစ်မဲ့ဆိုရင်လည်းနောက်ဘဝတစ်ခုဆိုရင်အနာဂတ်ပဲအဲ့ဒီအနာဂတ်ဘဝမှ
မြင်နိုင်တယ်မြင်တာကိုမြင်နေတယ်ဆိုတော့ဘုရားကလည်းရှုဖို့ဟောထားတယ်အတ္တကရတိကတိကလည်းဖွင့်ထားတယ်ပြီးတော့အရတမေရမယ်အချိန်ကမှာအရတမေကြောင့်ဝိဇာကနာဥပဒံတွေကအကျွင့်ကြံမရှိကုန်စင်အောင်ချုပ်ကျင်းသွားတယ်ကိလေသာတွေအကျွင့်ကြံမရှိကုန်စင်အောင်ချုပ်ကျင်းသွားတဲ့အတွက်ကိလေသာအစုံနဲ့အစိမ့်တန်ရှိမှမှအကျုပ်ပေးနေတဲ့သွားအရှိတဲ့သင်္ခါရကံကြီးလည်းအကျုပ်ပေးနေတဲ့သွားရင်ကုန်ခန့်ပါတယ်ကုန်ခတ်သွားတဲ့အဲ့အတွက်အဝိဇ္ဇာနဲ့ဥပါဒံတခါကကံနေပြီးအရတမဲ့အကျွင့်ကြံမရှိကိုယ်စင်အောင်ချုပ်ကျင်းသွားတယ်လို့ခေါ်ရတယ်အကျွင့်ကြံမရှိကိုယ်စင်အောင်ချုပ်ကျင်းသွားတဲ့အတွက်ကြောင့်ပရိနိဗ္ဗာန်သုတိရဲ့နောက်ဆွဲမှာယဟန္တာမဖြစ်ခင်ထရောက်တဲ့ကံနေဆိုတာရှိပါတယ်အဲ့ဒီကံနေလည်းအကျိုးပေးနေတဲ့သွားရင်လည်းကုန်သွားတယ်နောက်အဝိဇ္ဇာနဲ့ဥပါဒံဆိုတဲ့ကိလေသာအပေါင်းအဖော်ကိုမရရှိတဲ့အတွက်နောက်ထပ်အကျိုးကိုပေးနေတဲ့သွားရင်မရှိတော့ခန္ဓာငါးပါးရာပြိဋိဘာနာသုတိကိုနောက်ဆုံးထပ်ပြီးတော့ချုပ်ကျင်းသွားတယ်เนาะမှန်ပါဗျာအဲ့ဒီချုပ်ကျင်းမှုကိုအနုပါဒနိရောဓနောက်တစ်ပတ်ဘယ်တော့မှမဖြစ်သောဖြစ်ခွင့်မရှိသောချုပ်ခြင်းလို့ခေါ်ပါတယ်ဒါကိုတနည်းတစ်ပုံအပ်တဲ့ဒီကအရေးဒီဘုဒ္ဓတရားတော်ဘုန်းကြီးထပ်တော့နည်းနည်းပြောခြင်းပါတယ်เนาะသတ်ဥပါဒိတ္တနိဗ္ဗာန်နဲ့အနုပါဒိတ္တနိဗ္ဗာန်လို့ဒီလိုလည်းခေါ်ပါတယ်သတ်ဥပါဒိတ္တနိဗ္ဗာန်ဆိုတာကတော့ခန္ဓာကအရတမဲ့စိတ်ကြေအချင်းခံမှာဝိဒရဏဥပါဒံသခါရကံဆိုတဲ့ကိလေသာတွေအဲ့ဒီကံကကံအလုံးချုပ်ကြတာမဟုတ်ဘူးနော်ပရိနိဗ္ဗာန်မစမ်းမီကာလအတွင်းဖြစ်ခွင့်ရှိနေတဲ့ခန္ဓာငါးပါးကိုဆက်ပြင်းမဲ့ကံအရှိန်ဝါကတော့ရှိနေသေးတယ်ပရိနိဗ္ဗာန်စံပြီးတဲ့နောက်ပရိနိဗ္ဗာန်ဆုရဲ့နောက်ဆွဲမှာအကျိုးကိုဖြစ်စေနိုင်တဲ့သံဃာရှိနေတဲ့ကံကြီးအကုန်လုံးချုပ်သွားတယ်ဒီတော့အဝိဒရဏဥပါဒံသခါရကံဆိုတဲ့အကြောင်းတရားတွေကနောက်တတ်ကြပါဘယ်တော့မှမဖြစ်တော့ချုပ်ချင်းလို့ခေါ်ဆိုအပ်တယ်ချုပ်ချင်းချင်းချုပ်ချင်းမှုဖြင့်ချုပ်ချင်းတဲ့အခါခန္ဓာငါးပါးကပြိဋိပံမဆန်သေးတော့ဆက်လက်ပြီးရှိနေသေးတယ်ဒီတော့ကိလေသာတွေတော့ချုပ်သွားတယ်ဒါပေမဲ့တိတ်ကကံကြောင့်ဖြစ်ပေါ်နေသေးတဲ့ခန္ဓာငါးပါးကတော့မချုပ်သေးတဲ့အတွက်သူကသတ်ဥပါတိတေသနိဗ္ဗာန်ဝိသနေဆိုပြီးဒီလိုတောင်းတယ်ဣဒ္ဓဥပါဒိတေနနိဗ္ဗာန်ဝိသံနေဆိုတော့ကိုလည်းဒီနည်းတဘောအဖြစ်ကိလေသာပြိဋိဘံပြုတ်လဲဆိုပြီးဒီလိုနဲ့ခေါ်သုံးဆွဲပါတယ်။ဒါတော့ကိလေသာပြိဋိဘံပြုတ်တဲ့အချိန်ခါကာလသာဥပါဒိတေနနိဗ္ဗာန်ဝိသံနဲ့အချိန်ခါကာလဒီသင်္ချန်ရှိပါသလားလို့မင်းရှိနေတယ်။ဘုန်းကြီးတော်မြတ်စွာဘုရားကိုပွက်ပြီးပြောကြတယ်နော်။ဘယ်ဒီကံမှာဘုရားရှင်သန္တမာကိလေသာအတော်ဒီလောကကောင်းသွားတယ်လို့ပြီးတော့ဘောဓိမန္တေမှာရတမဉ္ဇတဝိညုတ္တဉာဏ်ကိုရည်တည်တော်မူတဲ့အခင်ခံမှာအလုံးကုန်ပါချုပ်ငိမ့်ပါဘယ်ဒီကံလေးကိုပြန်ဆန့်ကျင်ကြည့်လိုက်တော့မဟာသက်္ကရိတရားသုံးခုနဲ့ကဆုံလာပြည့်ပြည့်ညဖြစ်ပါတယ်နော်ပရိနိဗ္ဗာန်ကိလေသာပရိနိဗ္ဗာန်ဆံရမယ်နေရာဒေသလည်းမရှိဘူးလားရှိတယ်ပရိနိဗ္ဗာန်ဆံသွားကိလေသာပရိနိဗ္ဗာန်ဆံသွားတဲ့အခင်ခံကာလလည်းမရှိဘူးလားရှိတယ်နော်ဒါကသာဝကကိလေသာနိဗ္ဗာန်ဝင်ဆံတယ်လို့လည်းခေါ်တယ်ကိလေသာပြိဋိဘဝင်ဆံတယ်လို့လည်းခေါ်တယ်။နောက်တစ်ခုမြတ်စွာဘုရားအနုပါတိတ္တနိဗ္ဗာန်ဝင်ဆံတယ်ခန္ဓာငါးပါးရဲ့ဝိပကမဇယုတ်ဒီအကျဉ်းချမ်းမရှိကောသီဟောင်းချုပ်ငိမ့်တယ်ဘယ်ခါမှလဲ40ခါမှပြည့်တဲ့အခါနော်မလန်မင်းတို့ရဲ့အင်းကြီးဥယျာဉ်အတွက်မှပြိဋိဘဆံတယ်။အဲ့ဒီအချိန်ကမှခန္ဓာငါးပါးဒီဝိပကမဇယုတ်ဒီအကျဉ်းချမ်းမရှိကောသီဟောင်းချုပ်ငိမ့်သွားတယ်။ဒီတော့အဲ့ဒီလိုချုပ်ငိမ့်မှုကိုအနုပါတိတ္တနိဗ္ဗာန်နဲ့တက်ဝင်ဆံတယ်လို့လည်းသုံးတယ်။နောက်တစ်ခုခန္ဓာပြိဋိဘံဆံတယ်ဆိုပြီးဒီလိုလဲခေါ်သုံးသပ်တယ်အချိန်ခါကာလမရှိဘူးလားရှိပါ45ဝါပြည့်တဲ့အချိန်ခါပေါ့နေရာကိစ္စလည်းမရှိဘူးလားရှိပါတို့နောက်ကနိရောဓသစ္စာလောကုတ္တရာနိရောဓသစ္စာတစ်ခုရှိတယ်ဒါကိုဘုန်းကြီးပြောရလို့အဲ့ဒီလောကုတ္တရာနိရောဓသစ္စာကအရိယမဂ်ညာပုံညာဖြင့်ထွတ်ထွင်းသိအပ်တဲ့နိရောဓသစ္စာတရားဖြစ်တယ်အဲ့ဒီနိရောဓသစ္စာတရားကိုဓမ္မနိပါဠိတော်စတဲ့ဘုရောပါဠိတော်ဒီမှာမြတ်စွာဘုရားကအတိကတ္တဓာတုဆိုပြီးတော့အတိကတ္တတ္အဋ္ဌင်္ဂဒတရားဆိုပြီးဒီလိုဟောထားတယ်။ဘုန်းကြီးတို့အဘိဓမ္မာမှာသိက္ခာဓမ္မာအဋ္ဌင်္ဂဒဓမ္မာဆိုပြီးတော့တရားတွေကိုနှစ်စုဖွဲ့ပြီးဟောလိုက်တဲ့အခါသိက္ခာဓတရားကစိတ်ရှိတဲ့ယုတ်တရားအဋ္ဌင်္ဂဒတရားက
ဒီလမဂင်ကသုံးပါးပေါင်းလိုက်တော့မဂင်10ပါးဝိပဿနာဉာဏ်မှာအဲ့ဒီမဂင်5ပါးကမြဲတွဲနေတယ်တွဲနေတော့ဝိပဿနာဉာဏ်ကိုတပံပြန်ပြီးဝိပဿနာရှုနိုင်ရင်အဲ့ပုဂ္ဂိုလ်ကထိုးခြင်းကမှဒီမဂင်10ပါးကိုပြန်သိနိုင်ပါတယ်နော်ဒါလောကီဝိပဿနာဉာဏ်ဖြင့်ထိုးတွင်သိအပ်တဲ့မဂင်ကနှစ်ပါးမဂင10ပါးနော်
ဒိဋ္ဌာန်၄ပါးထဲမှာဒုက္ခဒိဋ္ဌာန်နဲ့နှုတ်ရဒိဋ္ဌာန်ဒီတရား၅ပါးကိုဝတ္တဒိဋ္ဌာန်လို့ခေါ်ပါတယ်။သံဃာဝတ္ထဲမှာလက်ပတ်နေတဲ့ဒိဋ္ဌာန်တရား၅ပါးပဲ။နိရောဓဒိဋ္ဌာန်နဲ့မဂ္ဂဒိဋ္ဌာန်ဒီတရား၅ပါးကိုတော့ဝိဝတ္တဒိဋ္ဌာန်လို့ခေါ်တယ်။သံဃာဝတ္ထဲမှာလက်ပတ်နေတဲ့ဒိဋ္ဌာန်တရား၅ပါးပဲ။အဲဒီဝတ္တဒိဋ္ဌာန်ဝိဝတ္
ကြောင့်
ဝိသုဒ္ဓိမေအတ္တကရာကသိတ္တဝိသုဒ္ဓိနာမသဥပ္ပသရဏသမဘာတိယောသိတ္တဝိသုဒ္ဓိဆိုတာဥပ္ပသရဏသမဘာတိနေကသမဘာရှင်းပါလို့ခေါ်ဆိုပါတယ်ဆိုပြီးဒီလိုရှင်းတာသိတ္တဝိသုဒ္ဓိဆိုတာနဲ့သမာဓိဟာအဓိပ္ပာယ်ကျူလို့ပဲပြီးတော့ဘုရားရှင်ကိုယ်တော်ရင်ကသစ္စာ၄ပါးကိုဟိုတိုင်းမှန်စွာသိရဲ့အတွက်သမာဓိကိုထူထောင်ပါဆိုပြီးဒီလိုတိုက်တွန်းထားအာသမထကသာသနာ့တရားဟောဖို့ရှ
ထဲလိုက်ဘုရားရှင်ကတော့ဒီသစ္စာတရားမှာသစ္စာလေးပါးကိုဟိုတိုင်းမှန်သာတည်ရဲ့အတွက်တမန်လေးကိုပြောင်းပါဆိုပြီးတိုက်တွန်းထားတယ်နော်ဒါတစ်ချက်မဂ္ဂင်ရှိပါသည်သာသနာ့ရင်းတရားလားသာသနာ့ဘာတရားလားကဲဒီကကြီးလေးဒီမကြီးဖြေလမ်းပေါ့မဂ္ဂင်ရှိပါကိုသာသနာ့ရင်းတရားအဖြစ်လက်ခံနိုင်ရင်မဂ္ဂင်ရှိပါရဲ့အစိမ့်ပိုင်းတစ်ခုဖြစ်တဲ့သမ္မာသမာဓိဒီလက်သာသနာ့ရင်းတရားလားသာသနာ့ဘာတရားလားသာသနာ့ရင်းတရားသန္တာဘတ်မှာရှိတိုင်းသန္တာဘတ်တရားလို့ပြောလို့ဘယ်လိုဘူးနော်ငါဘတိလသန္တာဘတ်အချိန်ကာလမှာလည်းငါဘတိလပြည့်တဲ့တတော်ကောင်းတွေရှိကြတဲ့အတွက်ငါဘတိလဒီသန္တာဘတ်မှာရှိကြတဲ့အတွက်သန္တာဘတ်တရားပဲသန္တာဘတ်တရားမဟုတ်ဘူးလို့ပြောလို့ရပါဘူးမရပါဘူးဗျာဒီတိုင်းပဲခုနကရှင်သာရိပုတ္တရာကြီးကအနန္တမေတ္တောကြီးကိုအာဂန္ဓနိကရဏဇဝိညာဉ်နိကရဏဇာအစကြီးတဲ့အရုပဆန္ဒီကိုရူပဝဇ္ဇဏ်ဇဏီကိုကဝိပဿနာဘာဝနာကမ္မတန်သိကြဖို့တိုက်တွန်းနေတယ်အဲ့ဒါသန္တာပါတရားလားသန္တာပါတရားလားသာသနာတွင်းပါဗျာနည်းနည်းလေးပြီးထားတာတော့တခါပြောရင်လည်းချိန်ပြောတတ်ဖို့တော့လိုနေပါတယ်ဗျာဒီတော့ဒီသမာဓိကိုတော့ဉာဏ်လို့လို့လားလို့ဒီလိုတော့ရေးရှင်ရှိတယ်ဉာဏ်လို့တော့ဟုတ်ပါတော့နော်တရားရှင်ကိုယ်တော်တွေကဟိုသံလေးကသုတ်ခံစားတယ်ဘယ်လိုသုတ်ခံနေမှာဂုံလုံးပမဟံဘိခွေဓမ္မတေသိဤနိထရဏခាយအနောက်ခဏခាយဟောဥပမာရှိတဲ့တရားကိုငါပြဖို့ပါလေ။နိဋ္ဌရဏခាយနိဗ္ဗာန်ဆိုတဲ့ထုံမပေကတ်တို့ကုမြောက်နှင်ရေးအတွက်သာငါပြဖို့တယ်။နောဂဟဏခាយဆွေလန်ချုပ်ကင်ထားဖို့ငါပြဖို့နေတယ်။မဟုတ်ပါဘူး။မဂ္ဂင်ရှင်ပါဆိုတဲ့ဒီကောင်ကြီးကိုနိဗ္ဗာန်ဆိုတဲ့ထုံမပေကတ်ရည်ရည်အတွက်သာလင်ရည်ရည်ပြီးတော့ဘုရားကဟောကြားတော်မူခြင်းဖြစ်တယ်။မဂ္ဂင်ရှင်ပါကိုဆွေလန်ချုပ်ကင်ထားဖို့ဟောနေတာဟုတ်လား။မဟုတ်ပါဘူး။နိဗ္ဗာန်ဆိုတဲ့ထုံမပေကတ်ရောက်ပြီ။ရောက်သွားတဲ့အချိန်ကမှဒီပေါင်ကြီးကငှက်ပြဲကျေကျွများလာတဲ့ဆိုပြီးအဲ့ဒီပေါင်ကြီးကိုထမ်းပြီးတော့ဟိုဘက်ကမှရှောက်လှဲ့ပြီးပို့လို့သေးလားလို့ပါဘုရားဆွဲလန်းချုပ်ကင်ထမ်းဖို့အတွက်ဟောရဖို့ဘူးနိဗ္ဗာန်ဆိုတဲ့ထုံမပဲကန်းကိုရက်ရှိအတွက်သာလဲဟောရဟိုဘက်ကရောက်ပြီဆိုတော့ဒီမဂ္ဂင်ရှင်ပါးတွေရောရှိအောင်လားရှိပါဘူးဘာဖြစ်လို့လဲခန္ဓာငါးပါးတွေကိုချုပ်သွားပြီဆိုရင်ဒီနေ့မဂ္ဂင်ရှင်ပါးလည်းမချုပ်တော့ဘူးလားချုပ်ပါဘူးဘုရားဒါကဆွဲလန်းချုပ်ကင်ထမ်းဖို့ဟောရဖို့နော်အဲ့တော့ဒီသမားကြီးကိုမြတ်စွာဘုရားကထူထောင်နေရတယ်ဒီပိုင်းရဲ့ဘုန်းကြီးနည်းနည်းပြောချင်ဘုန်းကြီးတို့အင်္ဂုတ္တသရုပ်ကနိဗ္ဗာန်မှာအာဘသုတ်တံအာလောကသုတ်တံပိသောတသုတ်တံစသည်ဖြင့်သုတ်တံဒီသုံးလေးကိုမြတ်စွာဘုရားဟောထားပါလားအဲ့ဒီသုတ်တံဒီမှာဉာဏ်ရောဆိုတာရှိပါတယ်ပညာသမအာဘနတ်ဒီဆိုပြီးဒီတိုင်းငငယ်ရက်ကဖလားစာကလေးတွေမှာရေးရေးထားတာတွေ့ဖို့ပါလိမ့်မယ်နော်ပညာနဲ့တူညီနေတဲ့ဉာဏ်အယောက်အလင်းကြီးဒီမရှိပါဘူးဆိုပြီးတော့ဒီလိုရေးထားတာဒါဖြာရှင်ကဟောထားတဲ့သုတ်တံကိုပုဂ္ဂဗီရေးထားတဲ့ဆံပိုက်လေးတွေပါနော်အဲ့ဒီဉာဏ်မှအယောက်အလင်းကြီးရယ်ဘယ်လိုဉာဏ်လဲလို့မေးတော့ခုလိုသမထသံဃာတန်းကြီးကိုပေါင်းရအထုတ်လိုက်တဲ့အချိန်ခါမှလည်းသမထဇန်သမာဓိကြီးနဲ့ရှင်တွဲ့နေတဲ့ဉာဏ်ကြောင့်လည်းအလင်းအောင်လေးဖြစ်ပေါ်လာတတ်ပါတယ်ဝိပဿနာဘာဝနာကမ္မထကိုသိကြတဲ့အခင်ကမ္မနဲ့ဝိပဿနာဉာဏ်နဲ့ဝိပဿနာဉာဏ်ကြောင့်လည်းအယောင်လေးတွေဖြစ်ပေါ်လက်တတ်ပါတယ်နော်ဒီအယောင်လေးတွေကိုဉာဏ်ရောဆိုပြီးတော့ဒီလိုသင်္ဆာမိခေါ်ထားတယ်ဒီလိုခေါ်မှုနဲ့ပတ်သက်ပြီးတော့အင်္ဂုတ္တအထက္ကရမအထက္ကရဆရာတော်ကရှင်းလင်းထားပါတယ်ဉာဏ်ကြောင့်ဆိုရင်ဉာဏ်မှာအယောင်လေးရှိလို့လားစိတ်ကြောင့်ဆိုရင်စိတ်မှာအယောင်လေးရှိလို့လားဆိုပြီးဒီလိုရှင်းလင်းထားပါတယ်နော်ဒီရှင်းလင်းချက်လေးကတော့ဘုန်းကြီးတို့ဘုံစိတ်ရဲ့ပတ်သက်ပြီးတော့ရှင်းလင်းချက်လေးပါဣစ္ဆရသင်္ကတဝတ်ဆိုပြီးတော့အင်္ဂုတ္တမဧကနိဗ္ဗာန်မှာလာရှိပါလေ။ထိုသုတ်တံတစ်ခုမှာဘုရားရှင်ကပပ္ပဒရမိတံဘိက္ခဝေစိတ်တံဆိုပြီးတော့ဒီလိုဟောထားတယ်။ဒီစိတ်ကြီးပြုတ်ပြုတ်ပြက်တလဲလဲတောက်ပတဲ့အယောင်လေးရှိတယ်ဆိုပြီးဒီလိုဟောထားတော့အဲ့ဒီစိတ်ဆိုတာနဲ့ပတ်သက်လို့ဘုံစိတ်ဖြစ်ကြောင်းအထက်ကလည်းလည်းဖွင့်ထားတယ်။ဖွင့်လာလိုက်တော့ဒီဖိတ်ဆုံးကြတဲ့ပတ်သက်လို့စိတ်မှာအယောင်လေးရှိလို့ဘုရားခေါ်သလားဆိုတဲ့ဒီစကားပေါ်လာတယ်။စိတ်မှာအယောင်လေးတော့မရှိပါဘူး။သို့တော့စိတ်ဒီအယောင်လေးကိုဖြစ်စေနိုင်တဲ့ဆောင်းအားရှိတယ်။ဒါပြောချင်တာနော်။မှန်ပါပါဘုရား။ဘယ်လိုဖြစ်စေတယ်လဲလို့ပြီးတော့ခွင့်ရကြည့်နှလုံးအိမ်အတွင်းဟရိယဝုဒ္ဓယောဂ
ဒီကလည်းအမောင်းလေးတွေကစိတ်တကုတ်တကုတ်ဒီစိတ်တရုပ်ကလာပေါင်းများစွာကိုပြည့်စုံနေတော့ကလတကုမာတိကြီးရဲ့အယောင်နဲ့နောက်ကလတကုမာတိကြီးရဲ့အယောင်တို့ကိုချုပ်ထိခဲ့ခြင်းဖြစ်ပေါ်သွားလိုက်တဲ့အခါမှာအယောင်လေးတွေကိုတစ်ဆယ်တည်းလို့ခင်ဗျာတကယ်တစ်ဆယ်တည်းဟုတ်လားဟုတ်ပါဗျာ တကယ်တစ်ဆယ်တည်းဟုတ်လားဟုတ်ပါဗျာအမောင်းကနားလည်ကြတယ်သိမှန်မှန်ကြတယ်နော်စက်တဲ့အစ်မကြီးအလွန်နေနေဆိုဖြစ်နေတော့တစ်ဆယ်တည်းလို့ခင်ဗျာလာကြည့်ပါ ဒီစိတ်တွေကလည်းစိတ်ရယုတ်ကလပေါင်းများစွာကိုအဆက်မဲ့ဆက်သက်ဖြစ်နေတယ်အဲဒီကလတ်ဒီကခွင့်ရကလတ်ဒီကတော့မှာဘရိယာဘောဒီသောဝါယောအသိဏယတဩဇာသဘီသဘောတရားလေးတွေဖြစ်ကုန်ရှိတယ်